เซลิวอปริตต์มายอလုံးมิงลาပါเซลิวอปริตต์มายကိုလည်းဒီနေ့မှာเซလီတွေရဲ့တင်တင်တွေကိုတင်ဆက်ပြီးတော့มาဖြစ်ပါတယ်เซလီတွေရဲ့တင်တင်တွေကိုအမြဲ update ဆောင်းကြည့်ပို့ဆိုတော့เซလီဝါ channel ကို subscribe လုပ်ပြီးအားပေးကြပါအောင်เนาะဒီကနေ့တင်ဆက်ပြီးมาကတော့သူမကိုမแยငဲလို့ ဝိ S <S ုင် <S <S းသမုန့်နေကြသူများအလုံးစာဇာအဟောင်းသားဖြစ်သွားရစီမဲ့အရာတခုစပြလိုက်တဲ့ညတူသူရဲ့အကြောင်းလေးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ MRTB 4ဆက်လံလွဲတွေကနေပရိသတ်တွေရဲ့စိတ်ကြွေကိုတိမ်ပိုက်ထားနိုင်တာကတော့မင်းသမီးချောလေးညတူသူပဲဖြစ်ပါတယ်။ညတူသူဟာလည်းအောင်မြင်သူတယောက်ဖြစ်တာကြောင့်မကြာခဏဝေဖန်တိုက်ခတ်မှုတွေလည်းခံနေရတဲ့သူတယောက်ပါ သူမဟာလူမှုကွန်ရက်ကနေလဲပုံလေးတွေတင်ပေးလေးရှိပြီးပြိသက်တွေ ਨੇ မပြောင်းရှိနေတဲ့သူディオံပဲဖြစ်ပါရတယ်။ခေတ်ကာလအခြေအနေကြောင့်အនុပညာအလောက်တွေ ਨੇ ဝေးနေပေမဲ့သူမရဲ့ပုံရိပ်လေးတွေကြောင်းပြိသက်တွေကရှိနေရတာပါ။ပြောရစရာကောင်းတဲ့ relationship လေးကိုပိုင်ဆိုင်ထားပြီးအားကျနေရတဲ့သူလေးဖြစ်ပါရတယ်။ခုမှလဲသူမရဲ့စစ်သူနဲ့ Facebook ကနေ relationship ချိတ်လိုက်တာပဲဖြစ်ပါရတယ်။ အချောင်းရင်းကတော့ခုထိကိုလောကသားအချင်းချင်းတငယ်ချင်းချင်းချင်းတောင်နော် क्वे မာသူကမရေငဲမှုမပြရဲတာလေစပွန်ဆာဖိုးချိမဲအတ္တိသားကြီးဘာညာပေါင်းစုံကိုမရိုးထအောင်ပြောတတ်တဲ့ရှင်းတဲ့မျိုး क्वे ရတမျိုးလေးများရဲ့ဂျန်ကိုမခံနိုင်တဲ့အဆုံးတင်ချလိုက်ရပါပြီ क्वे ထားရတယ်ဆိုတာကလည်းသူအာယုံနောက်မီမှာဆိုလို क्वे ထားရတာပဲရှိပါတယ်သူ ACC follower တွေ800လောက်တက်ပြီး CB မှာတဟန်းဟိုင်းလာလုပ်နေလို့မလုပ်ရမလဲမေးနေလေဆိုပြီးရှင်းပြခဲ့တာပဲဖြစ်ပါတယ် ဒီကနေ့ဆယ်လီရီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝေါပြိုင်ပွဲများအလုံးလေးခြေနေချလိုက်မယ်လို့မျှော်လင့်ပါတယ်။အလုံးကောင်းသောနေ့ရည်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝေါချန်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်။